ညီမနှစ်ယောက်အေးလေးနဲ့ရှယ်ကျုံးတဲ့ကားကြည့်ပါဒရမာကားတွေမကြိုက်တတ်ဘူးရုပ်ရှင်ကြည့်ရင်ခံစားနေရတာမျိုးတွေမကြိုက်တတ်ဘူးဆိုရင်တော့ဒီ review ကိုစက်မကြည့်ပါနဲ့တော့ကြော်သွားလိုက်ပါဒီကားမှာမြန်မာနိုင်ငံမှာနေတဲ့အမနဲ့တရုတ်ပြည်မှာနေတဲ့ညီမ18နှစ်ကြာမစုံဖြစ်ပဲပြန်စုံရလေးရနေပြီးတော့အစချီထားပါတယ်မြန်မာလေးကတရုတ်ပြည်မှာအရန်ကိုနာမည်ကြီးနေတဲ့မင်းသမီးဖြစ်နေပါပြီအမကတော့မြန်မာနိုင်ငံကတာမန်ရုံးကန်နေရတဲ့ဘဝသမားလေးပဲဆိုပါတော့ထူးဆန်းတာအရန်နာမည်ကြီးတဲ့တရုတ်ပြည်ကမင်းသမီးကမြန်မာနိုင်ငံကသူ့အမမှတ်ပုံတင်နဲ့နေထိုင်နေတဲ့ဆိုတာပါပဲနည်းနည်းရှုပ်သွားလားနှစ်ယောက်မှာတယောက်ကတရုတ်မှတ်ပုံတင်ရှိတယ်တယောက်ကမရှိဘူးရှိတဲ့လူကမရှိတဲ့လူကိုပေးလိုက်တာမြန်မာနိုင်ငံရဲ့တချို့အငွေ့အသက်လေးတွေကိုဒီဇာတ်ကားထဲမှာမြင်ရမယ်စိတ်ကူးအိမ်မက်ထဲကနေရတကယ်ရောက်သွားတဲ့အချိန်မှာစိတ်ကူးထဲကနေလုံးဝကွဲပြားခြားနာတတ်တာကိုသေချာပုံဖော်သွားမယ်ကားပါဇာတ်ကားလေးရဲ့နာမည်က The Unseen Sister တရုတ်ကားလေးပါဝတ္ထုတစ်ပုဒ်ကိုဖတ်ပြီးတဲ့အခါမှာခံစားရတဲ့ feeling မျိုးလေးကိုရချင်တယ်ဆိုရင်တော့သွားကြည့်လိုက်တော့လေ